ဟောင်ကြီးပူဝန်ထမ်းတက္ကသိုလ်မက်ဒီကယ်စင်တာမှာဧပြီ22ရက်နေ့ကစပြီးကိုဗစ် -19 တည်ပြူလူနာတွေကိုလက်ခံကူတာပေးဖို့အစီအစဉ်ပြင်ထားတာပါလက်ရှိမှာတည်ပြူလူနာ480အထိလက်ခံကူတာနိုင်ပြီးအရေးပေါ်လူနာ40ကိုတပြိုင်နက်ကူတာမှုပေးနိုင်တဲ့အထူးကျန်းမာရေးကူတာဆောင် ICU အစီအစဉ်ဖြစ်ပြီလို့ကျန်းမာရေးဝန်ထမ်းကအမြဲတမ်းတွန်းဝေကဧပြီ22ရက်နေ့ကပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာပြောပါတယ်အထူးကျမကူတာဆောင်မှာအဓိကလိုအပ်တဲ့အသက်ရှူဆက်ကျေကျေတဲ့တမန်သားနဲ့တခြားထောက်ကူပြုကိရိယာအလုံးကိုပြင်ဆင်ထားတယ်လို့ဆိုပါတယ်။အဲဒီမှာတက်စင်ခဲ့ပရိ40နဲ့အခုလိုအပ်တဲ့အသက်ရှူကူပြုကိရိယာပေါ်တဲ့ပက်တလီတာနာနဲ့တခြားလိုအပ်တဲ့ accessories တွေမော်နီတာမှတခြားပစ္စည်းကိရိယာတွေကိုမဆက်တဲ့အတွေ့အကြုံပြင်ဆင်ထားတာဖြစ်ပါတယ်။အဲဒါအထူးကျမကူတာဆောင်အနေနဲ့COVID-19 Medical Center, Community Center, ပေါင်းကြီးဘုံဝန်ထမ်းတက္ကသိုလ်မက်ဒီကယ်စင်တာမှာကတိ900ဆေးရုံအသင့်ရှိတဲ့တက်ခွဲကန်တစ်ခုကိုလည်းပြင်ဆင်ထားပါတယ်။လူနာတွေကိုကုသပြီးဆွန့်ပစ်ပစ္စည်းတွေကိုဖျက်ဆီးဖို့နဲ့လူနာတိတ်ဆုံးတာတွေရှိလာရင်တကြိုဖို့မီးရှို့ဆက်ကိုလည်းပြင်ဆင်ထားပါတယ်။စင်တာကိုကောင်းချက်ဖော်ဖို့ရန်ကုန်တိုင်းအစိုးရကဦးဆောင်ခဲ့ပြီးပုဂ္ဂလိကဆေးရုံလုပ်ငန်းရှင်များအသင်းနဲ့စောက်လုပ်ရေးဆိုင်ရာလုပ်ငန်းရှင်များအသင်းပါဝင်အရေးပါဖွဲ့စည်းတွေကငွေကြေးနဲ့နည်းပညာတွေပံ့ပိုးထားပါတယ်။ကုန်ပြီးပြီးပြီးရကုန်ဝေးကြီးဆိုင်ပြီးတော့ကုန်လုံးဆောင်ရပြီးရတာဖြစ်ပါတယ်။တော်တော်ဟိုခက်ခက်ခဲလောက်ရတာအလုတ်သမားကလည်း5 6 ပါ500ဆိုတော့ဒီအလုတ်သမားတွေကူးဆက်သွားမှာလေကျွန်တော်တို့အကြောက်အလုတ်သမားတွေကိုဟို motivation အမျိုးမျိုးပေးတယ်ပတ်စံနားကနေဘလုတ်ကောင်လောက်ခါနေတူးပေးတယ်မနေ့နေ့လည်းညာထင်းကျွေးတယ်အဲ့အပြင်လည်းဝင်းကြီးချုပ်ကိုတင်ပြပြီးဝင်းကြီးချုပ်ကလည်းဟာသူတို့လိုအပ်တဲ့ဂုဏ်ပြုလက်မှတ်တွေပေးမယ်စသဖြင့်အဲ့လိုမျိုးနဲ့စီရင်ပြီးတော့ကျွန်တော်တို့ဒါဟိုအချိန်တူအတွင်းနှစ်ပတ်သုံးပတ်နဲ့ပြီးအောင်ဆောင်ပေးခဲ့တာဖြစ်ပါနိုင်ငံတကာတွေးကြုံတွေကကိုဗစ် -19 တည်ပြူလူနာတွေကိုတိကျခွဲထုတ်ပြီးကုသမှုပေးတဲ့စနစ်ကရောဂါကိုထိန်းချုပ်ဖို့အကောင်းဆုံးနည်းလမ်းဖြစ်တဲ့အတွက်ဖောင်ကြီးဘုံဝန်ထမ်းတက္ကသိုလ်မက်ဒီကယ်စင်တာကိုပြင်ဆင်လာလို့တောင်းအရှိသူတွေကပြောပါတယ်။လိုအပ်ရင်ကတင်း2000အထိတိုးချဲ့နိုင်ဖို့ပြင်ဆင်ထားတယ်လို့ဆိုပါတယ်။စင်တာမှာကျန်းမာရေးဝန်ထမ်း200ကျော်လိုအပ်နေပေမဲ့လက်ရှိအချိန်ထိတော့ဆရာဝန်နဲ့ကျန်းမာရေးဝန်ထမ်း182ဦးပဲတာဝန်ယူနိုင်ပါသေးတယ်။ဆေးဝန်ထမ်းအင်အားမှာတက်မတော်ရဲ့ပတ်မှုမှုက90ရာခိုင်နှုန်းအထိရှိနေပြီးပြင်ပကလူငယ်ဆရာဝန်တွေကလည်းလှုပ်အပ်ပြီးအဖြစ်ပါဝင်ပါတယ်ကျွန်တော်ကဇေယျချန်ဤပါ